Sangon dain de taji. Lengum yu ne. Ngasu daun de ta. Tamau ni ya. Tadana senda. Chaunai adwin. Titha puso adi. Ananda sina. Wechi dadi. Siri romya chiya. Thavana ro titwin puso di akana. Anu morana ne ovaradaya. Yaswafiyaga seku dikata hora pshindoja. Main senda dikhen lo sore fya seku bhubi somara pshindo. Adi dito kudu shen lo. Pawindaya ujare turose brita duha. Tero dhinsham yaswafiyaga tiyao. Ayum manbiro puso chabu. Deitande nebute sabi. Tami siti tamang palang. Tato tinsha siri piyaku lugara vay pshipshi. Pranivan samjiri piyaku lugara vay pshipshi. Tunyi de sita thanai loshi. Tunyi do chogu ya. Sito paniti heduhi tata kisanti tukate. Trawari sura siti sita vama mudi biro. Pyosu pyulu samyajare. Kandiyarika, kaunyu chandaku pishwanai napshilu. Tadotinsham yaswabhyatiya, ayum yuchabu. Kudizhi romyaji, sanidaja akulu, dithapu zokuin yajara, durain durain yajara mhaul, madama kangaunilu soham apshibar. Shwetugun syarabhyajiye, usi lanyamu ap, kulu, Sindhiji, Sanitaja, Yaswabhya, Chabwara Adren, Tung Noe, Nanda Sina, Sure, Chabwara Sindhura Adren, Tung Ya, Siri Chantap Niya, Pisi Aumyen Bhi, Atutte Mwe Sinwayara Me, Achei Nikalara. Yaswabhya, Ye, Kono Jesura Rehu, Yiman Bhiro, Yaswabhya, Mimiru, Mianure, Lewa Yerna, Yapshi, Puso Jara. Thapana Sure, Sakalunga, Siri Rod, Nyatema, Te Tuin Nyen, Tuin Na Nyen, Sure, Tebe Yara. Titha Puso Chin. Naman Nanga Nyamari, Puraye, Kung, Yungji Lizambu, Mashire, Yaswabhya, Ye, Somane, Kingwire, Taman Bukuri, Chimeswe. Kulu Dhammushire Yeranabhisiri Phayare Dvinnam Nyungnan Tharaha Phadeipele Esura Uttaro Sinzalu Yachma Yachma Pono. Ero Puravada Vinturosinu Nineharo Shivusa Madhyame Chata Chakaro Vimiru Lumyanure Yeranabhisi Dhammuthare Yeranabhisi Miane Yasavyagu Yanure Yaswabhyaya kono chesuro rego. Pusore sure ane ahapse titwen ludana jarapshete. Yaswabhyaya sharanari rema amyasong yaranapshelo. Dure paisa ne pisi rema neve. Amyasong yaranapshe puso jare sure dbo. Tajamu tilo titwen puso jeha. Tama Pishyosaku Tungswe Lujare Loki Pukuri Nene Deve Nale Naima Mokhu. Nyimyate Sini Dvodane. Yerana Thaitane Nyaswabhyaku. Yerana Ne Pusore Sure Siveche. Yodama Thaitane Puso Mu Suraku. Puravada Vinturasi Niye Nalungnare Ma. Tijiveche Manthara. Nalungna Isadeya Sijana Pshilu. Chimalare Kudutia Pshipwara. Yarana Bisire Tamushira Haro. Yaswabhyaku Chinyu Puso Layare Kudu Kamhuga Tamushira. Logama Tamutha Jarajima Dujha Vupo. Tamuthare Niyama. Miu Miu. Tamampukuri Gat Yarana Bisigo Mimiro Tome Tomswe Me Thangu Tamulu Yusajale Me. Purabhata Vendurasini Phyaye Soma Yare Pukuriya.
ဒီရဏပစ္စည်းကိုသုံးစွဲခြင်းဟာတံမိုးမဟုတ်ဘူးဒီရဏပစ္စည်းကိုကြောင်းပြုပြီးဖြစ်ပေါ်လာတဲ့ကုသိုလ်တရားကသာလင်တံမိုးလို့တံမိုးထားတာခြင်းမတူကြတဲ့သဘောအဲ့တော့တကယ်စိတ်မှန်ကြည့်လိုက်မယ်ဆိုရင်လေရဏပစ္စည်းရဲ့တတ္တဟာဘလောက်မှမရှိဘူးဘာကြောင့်လို့ဆိုရင်ပစ္စည်းဥစ္စာဆိုတာကိုယ်ကရင်လဲဆွမ်းရတယ်သူကရင်လဲဆွမ်းသွားတယ်အတိုင်းအတာအကန့်အသတ်ရှိတယ် ရဏပစ္စည်းကိုကြောင်းပြုပြီးတော့မြတ်စွာဘုရားကိုပူဇော်လှူဒါန်းလိုက်ရတဲ့ကုသိုလ်ကောင်းမှုကတော့ကိုယ်နဲ့မကဲမကွာတန်တရာမှာအတူပါပြီးနိဗ္ဗာန်ထိအောင်ပို့ဆောင်ပေးနိုင်တဲ့ဆိုရင်တတ္တိတွေရှိတယ်ဆိုတာကိုလက်ခံယုံကြည်ထားသည့်အတွက်ကြောင့်ချီးမာလာတဲ့တန်ဖိုးတစ်ခုလဲလဲယူခြင်းပဲဖြစ်တယ်ပေါ့ဆိုလိုတဲ့အဓိပ္ပာယ်ကပျက်စီးဆုံးရှုံးတတ်တဲ့ မခိုင်မာတဲ့ပစ္စည်းနဲ့ခိုင်မာတဲ့ပစ္စည်းကိုလဲလဲယူခြင်းသာလင်ဖြစ်တယ်ဘုရားဘာသာဝင်သူတော်စင်တွေဟာတံမိုးကြီးလာတဲ့ယရဏပစ္စည်းကိုမြတ်စွာဘုရားကိုရည်မှန်းပြီးပူဇော်လှူဒါန်းခြင်းအပြင်သူ့ရဲ့မကတံမိုးကြီးလာတဲ့နိဗ္ဗာန်ချမ်းသာနဲ့လဲလဲယူခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့အဲ့ဒီအဓိပ္ပာယ်မျိုးနဲ့အဓိပ္ပာယ်ရှိတယ်တာမန်ပုဂ္ဂိုလ်တွေအနေနဲ့
အခုလိုယရဏပစ္စည်းတွေထိသွင်းလူတန်းနေဆိုတော့နောက်ရည်ရွယ်ချက်တစ်ခုကတော့ပါလဲလို့ဆိုရင်အဇန္တသမင်းနဲ့ရှင်မာကတ္တဝါတို့ရှင်မာကတ္တဝါဥဆောင်နေတန်ဃာတော်များနဲ့ဇာတသမင်းတို့စီမံဆောင်ရွက်တဲ့ဓာတ်တော်ထိုက်ကြီးဆိုတော့မြတ်စွာဘုရားပြိဋိဘဆန်းတဲ့အခါမှာရှစ်ပြည်တော်ကမင်းနေဟာ မြတ်စွာဘုရားကိုကြင်ညိုကိုးကွယ်ကြတဲ့မင်းတွေဟာမြတ်စွာဘုရားရဲ့ဓာတ်တော်မွေးတော်တွေကိုရလို့မှုနဲ့ကုသနာယုံကြည်ဘက်ကိုစစ်အင်္ဂါတွေနဲ့ရရင်ရမရရင်အတင်းကြလူယူမယ်ဆိုတဲ့စိတ်နဲ့လက်နဲ့ကရိယာတွေနဲ့ဝိုင်းဝန်းဝိုင်းရံပြီးတော့ကုသနာယုံကမှန်လာမင်းတွေကိုအချက်ကင်ပြီးတော့ဓာတ်တော်လာတောင်းကြတာဖြစ်တယ်ပေါ့မပေးရင်လည်းစစ်ဖြစ်သွားနိုင်တဲ့အနေအထားမျိုးရှိတယ် ဒါကြောင့်မို့ဒေါနာပုံနာကြီးရဲ့စီမံချက်နဲ့အချိုးစားညံ့ညတ်တာရှစ်ပြည်တော်မင်းတွေကိုမြတ်စွာဘုရားရဲ့ဓာတ်တော်ရှစ်စိတ်တစ်စိတ်စီခွဲခြားပြီးတော့ပေးလိုက်တဲ့အခါအားလုံးကျေနပ်ပြီးတော့မိမိတို့ဒေတာကိုယူဆောင်ပြီးထူပလို့ဆိုတဲ့လူတွေကိုးကွယ်ရာစီတီတွေကိုတီထားကြတယ်အဲ့ဒီတီထားတဲ့စီတီတွေဟာဓာတ်တော်နဲ့တီထားတာကရှစ်စု တန်တော်ဝေဖို့ထဲ့ထားတဲ့ရွှေပလာကြီးတဲ့ရွှေပလာကြီးကိုတည်ထားတာကြတော့တုံဖဆေဒီလို့ခေါ်တယ်အဲ့ဒါကတခုတေသောတ္တလောင်တဲ့အချိန်မှာကျင့်ကြံရတဲ့ဒီစန္ဒဂုဏန္တာထင်းမိသွေးတွေတည်ထားတာအဲ့ဒါကတခုလို့ဆိုပြီးတော့ဆေဒီတော်အလုံးမြတ်စွာဘုရားပြိဋိဘံဆန်တော်ကထုပလို့ခေါ်တဲ့ စေတီဟာဆယ်စုဖြစ်တယ်ပေါ့နော်ဆယ်စုဓာတ်တော်သွင်းနန္ဒာကရှစ်စုတုံ့မဆေတီဆိုတာကတစ်စုနောက်မိသွေးတွေထည့်သွင်းပြီးပူဇော်တဲ့ဆေတီကတစ်စုအဲ့တော့ထူပဆိုတဲ့စကလုံးကတော့ထူးခြားတဲ့ပုဂ္ဂိုလ်သူမြတ်တူရဲ့ကျွမ်းကျန်ရေးတဲ့ရီလစ်လို့ခေါ်တဲ့ခန္ဓာကိုယ်ကကျွမ်းကျန်ရေးတဲ့ ဓာတ်မွေမွေတရီဓာတ်တွေကိုထိသွင်းပြီးတော့ပူဇော်တာကြတော့ထူပလို့ခေါ်တယ်လူတွေပူဇော်ရဖြစ်သောကြောင့်စေတီယလို့လည်းခေါ်ရတယ်ပေါ့အဲ့တော့တမအားဖြင့်လူတွေပူဇော်ကြတာဆိုပါစို့တစ်ပင်ကိုပူဇော်တယ်နတ်ကုန်းတွေကိုပူဇော်တယ်အဲ့ဒါကြတော့ထူပလို့မခေါ်ဘူးစေတီယလို့ပဲခေါ်တယ်အခုလို့မြတ်စွာဘုရားရဲ့ဓာတ်တော်မွေတော်တွေထက်သွင်းသာဝနာတာကိုတော့ ထူပလို့လည်းခေါ်နိုင်တယ်စေတီယလို့လည်းခေါ်နိုင်တယ်ပင်ရခေတ်ကစတုရင်ကဗလာမကြီးကတော့အထိပ္ပယ်တစ်မျိုးနဲ့သူကဖွင့်ဆိုထားတာဖြစ်တယ်သို့သောစာပေကျမ်းကမှာကြည့်လိုက်မယ်ဆိုရင် release ဆိုတဲ့တာရိဒိကဓာတ်တော်တွေထိသွင်းပြီးတော့ပူဇော်မှထူပလို့ပြောမှာဖြစ်တယ်ဒီတိုင်းပူဇော်ရင်တော့စေတီယလို့ပဲခေါ်မှာဖြစ်တယ်အဲ့တော့ထူပနဲ့စေတီယလူတွေပူဇော်လို့စေတီယလို့လည်းခေါ်နိုင်တယ် မြတ်စွာဘုရားရဲ့ဓာတ်တော်မွေတော်တွေထိသွင်းလို့ထူပလို့လည်းခေါ်နိုင်တယ်လို့ဒီပ
ပုံစံကိုကြည့်ပြီးတော့ခေါ်တာမဟုတ်ဘူးအထဲထဲမှာပါတဲ့သစ္စာပြရဲ့ဓာတ်တော်မူရော်တွေပါတာကိုကြည့်ပြီးတော့စတုပဆိုတဲ့စကားလုံးကနေထုပဆိုတဲ့အထိပဲဒီလိုခေါ်တာဖြစ်တယ်လို့မှတ်သားတဲ့နာမောအဲ့ဒီတော့ကဒီဓာတ်တော်မူရော်တွေရှိပြီးတော့မင်းနေယူသွားတော့လည်းပဲရှေ့ကြာရှိစွာထိမ့်သိမ့်နိုင်စွာရှိမှာမဟုတ်ဘူးဆိုလို့ အဇာတတမင်းရဲ့စီမံထားတဲ့အတိုင်းရှင်မကတ္တဝါတို့ကတကိုးနဲ့ဆောင်ယူပြီးဖရာရဲ့ဓာတ်တော်တွေကိုတနေရာထဲမှာစုပြီးတော့ဓာတုနိဒာနာစေတီဆိုပြီးလုံကြုံစိတ်ချရတဲ့နေရာမှာထိသွင်းလိုက်ကြတယ်အဲ့ဒါလို့ထိသွင်းတဲ့အခါမှာပြည်တံပရမညာတလုံးကိုထည့်ထားပြီးစာရေးဆွဲထားတယ်အကယ်၍ဒီဓာတ်တော်တိုင်းကြီးပျက်စီးမယ်ဆိုလို့ရှိရင်ပြုပြင်ဖို့ရအတွက်မတတ်နိုင်တဲ့ပုံကိုယ်တွေဟာ ဒီပရမရဲ့ရဏကြီးကိုရောင်းချပြီးတော့ဒီစေတီတော်ဓာတုဌာနဓာတုနိဒာနစေတီကြီးကိုပြုပြင်ရေးပါလို့ဆိုတဲ့မှားတမ်းစာလေးထည့်ထားတယ်။အဲ့ဒါဌာပနသွင်းခြင်းရဲ့အစလို့ဆိုလို့ရပါပဲဖြစ်တယ်ပေါ့။နောက်ပိုင်းရောက်လာတဲ့အခါကျတော့ရသဗျာရဲ့ဘုရုရင်ဒီတတ္တဌာနစံနေတဲ့ရုပ်ဝါတော်ကြီးတို့ဓာတ်တွေထိသွင်းပြီးလူတွေစိတ်ကူးရတယ်လို့ပူဇော်လာကြတဲ့အနေအထားမျိုး ကျန်ဥက္ကဋ္ဌရီထက်သွင်းပူဇော်ကြတာဒီလိုပူဇော်ကြတာအားလုံးဟာမြတ်စွာဘုရားကိုရည်စူးပြီးကြည်နူးတဲ့တရားတရားနဲ့ပူဇော်ကြတာဖြစ်လို့ဒီလိုပူဇော်မှုကုသိုလ်ကောင်းမှုဟာဘယ်လောက်ထိတန်ဖိုးရှိတယ်လဲလို့ဆိုတာကိုစတုံ့မပိဒီပါဏံဣတရံယောရကာရီလောကမှာလူစည်းစိမ်ထဲမှာစကြဝဠာမင်းရဲ့စည်းစိမ်ဟာအကြီးမားဆုံးလို့ခေါ်တယ် လေးချောင်းကိုအုပ်ဆိုးနိုင်တဲ့စကြဝဠာမင်းအုပ်ဆိုးတယ်ဆိုတာအလိုလျောက်အားလုံးကသူ့ရဲ့အုပ်ဆိုးမှုကိုခံယူလာတာဖြစ်တယ်ပေါ့နော်ဒါကြောင့်မို့သူကလက်နဲ့နဲ့အနိုင်တိုက်ယူပြီးတော့အုပ်ဆိုးတာမဟုတ်ဘူးအလိုလျောက်ကသူ့တစ်ဖက်သူ့ရဲ့အမှုတန်းအဖြစ်ခံယူပြီးတော့လူသားတွေအားလုံးဟာစကြဝဠာမင်းကြီးအောက်ရောက်ရှိလာကြတာဟာဟိုကြောက်လို့ ကြည့်မဟုတ်မြတ်နိုးလို့ရောက်ရှိလာကြတာဖြစ်တယ်ပေါ့အဲ့ဒီလိုလူလောကမှာမနှုတ်သက်ဒုက္ခမနှုတ်သက်တံပတ္တိရဲ့အထွတ်ထိပ်ဆိုတာစကြဝဠာမင်းရဲ့စီစဉ်လို့ဆိုတယ်အဲ့ဒီစကြဝဠာမင်းကြီးရဲ့စီစဉ်ချမ်းသာရဲ့တန်ဖိုးရဲ့အခုလိုဘုရားမြတ်စွာရဲ့ဂုဏ်တော်တွေကိုရည်မှန်းပြီးတော့မိမိတို့သတ်ဆွမ်းသမျှလှူဒန်းပူဇော်လိုက်ရတဲ့ပူဇော်ခြင်းဆိုတဲ့ကုသိုလ်ကောင်းမှုရဲ
ိန်တမိုးကနှိမ့်ချသွားပြီးတော့ဒီကုသိုလ်ကပဲပို့ပြီးတော့တမိုးကြီးမားသွားတယ်လို့ဆိုတယ်။ဘာကြောင့်ဒီလောက်တမိုးကြီးတာတော့ဖြစ်နိုင်မှာမလားလို့မေးလို့ရှိရင်ဒီပူဇော်မှုကြောင့်စကြဝဠာမင်းဘဝဟာတခါမကဘူးအချိန်များစွာရနိုင်တယ်ဒီကုသိုလ်ကစကြဝဠာမင်းစည်းစိမ်နဲ့မြင့်မားတဲ့တရားမင်းစည်းစိမ်နော်ပြမမင်းနေရဲ့အဖြစ်မျိုးဆိုတာထီအောင်အစင်းစင်ဒီရရှိသွားနိုင်တဲ့ကုသိုလ်မျိုးနောက်ဆုံးနိဗ္ဗာန်ချမ်းသာတည်းအောင်ပေးဆွနိုင်တဲ့ကုသိုလ်မျိုးဖြစ်သည့်အတွက်ကြောင့်စကြဝဠာမင်းစည်းစိမ်နဲ့အစာပေါင်းများစွာတားတဲ့ချမ်းသာဒုက္ခကိုပါပေးနိုင်တာဖြစ်သောကြောင့်ဒီကုသိုလ်ကမြတ်တယ်လို့ဒီရှုထောင့်ကပြောတာပဲဖြစ်တယ်။အဲဒါကြောင့်မို့စတုဏမပိဓိပနံဣတရံယောဓာကာရေဧကိတာပူစနာယေတံကလံနဂတိတောလသိံဒီတစ်ချိန်တစ်ခါပူဇော်လိုက်ရတဲ့ကုသိုလ်ကိုအစိတ်ပေါင်း16စိတ်စိတ်16စိတ်ဆိုတာဘာကြောင့်16စိတ်စိတ်ရတာလဲနော်ပြောမယ်ဆိုလို့ရှင်တခြားနည်းနဲ့စိတ်လို့မရဘူးလားဘာကြောင့်16စိတ်ထားတုံးလို့ဆိုရင်ကောင်းငင်ကလာကြီးမှာအစိတ်ပေါင်း16ခုရှိတယ်နော်16စိတ်ရှိတယ်အဲ့ဒါကိုကလာလို့ခေါ်တယ်တစ်စိတ်တစ်စိတ်တစ်စိတ်နဲ့လာအပြည့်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 သွားပြီးတော့ဒီ16ရဲ့ပြည့်တော့တကယ်ကူလူပြေကတော့15ရက်ကိုလာပြီခေါ်တာပေါ့လာပြီခေါ်တာတကယ်ကတော့ကလာပြေတာလာပြီချက်တရားမှာပြေတာဖြစ်လို့16ရက်လို့ဒီလိုဆိုရမှာဖြစ်တယ်အဲ့တော့16ရက်16စိတ်စိတ်တယ်ဆိုတာအဲ့လာကိုချိန်ပြီးတော့ပြောတဲ့စကားမျိုးအဲ့ဒီကထွက်ပေါ်လာတဲ့စကားမျိုး16စိတ်စိတ်တစိတ်ရဲ့တမိုးတောင်မှပဲစကြဝဠာမင်းစည်းစိမ်ကမမိပါဘူးဘာကြောင့်လဲဆိုရင်စကြဝဠာမင်းစည်းစိမ်သည်လူဘဝကိုလည်းမရစေနိုင်ဘူးနတ်ဘဝကိုလည်းမရစေနိုင်ဘူးနိဗ္ဗာန်ချမ်းသာကိုလည်းမရစေနိုင်ဘူးအ
อจุตตะเตเมหาดาဖြစ်တယ်လူချမ်းသာခံစားရတဲ့အကျိုးတရားများတာဖြစ်ပြီးအကြောင်းတရားမဟုတ်ဘူးဆိုတာဒါသိတာဖြစ်တာအခုလို့ပူဇော်လိုက်ရတဲ့ပူဇာကုသိုလ်ကြတော့အမတမြင့်မြတ်တဲ့မြတ်စွာဘုရားကိုပူဇော်ရတဲ့ကုသိုလ်ဟာဖရာအတိုင်းမသိတဲ့ဖရာရဲ့မြင့်မြတ်မှုချောင်းမလို့ရရှိလာတဲ့ကုသိုလ်ဟာလည်းပဲအတိုင်းမသိမြင့်မြတ်တဲ့ကုသိုလ်ပဲဖြစ်တယ်ပေါ့ဒါကြောင့်မို့ဒီကုသိုလ်ရ
ိအဲ့ဒါနဲ့နိုင်ရှင်ကြည့်ပြီးတော့ပြောတဲ့စကားသာလည်းဖြစ်တယ်ပေါ့အဲ့ဒီလိုနားလည်ဖို့လိုအပ်တယ်ပေါ့နော်ဒီကုသိုလ်ရဲ့တန်ဖိုးဟာအလွန်ကြီးမားတယ်တန်ဖိုးနဲ့ကြည့်ပြီးဆုံးမအေးဒါကြောင့်မို့ဒီကနေ့ထိုးတဲ့တွေဟာအမြဲတမ်းကြီးမားတဲ့တန်ဖိုးကြီးမားလာတဲ့ကုသိုလ်တရားကိုဒီကနေ့ဟာစီပူဖို့အခွင့်ကြုံလို့စီပူကြရတာအခွင့်မကြုံတဲ့ပုံကိုယ်တွေဟာဒီမှာပါဝင်နိုင်ကြတာမဟုတ်ဘူးလူတိုင်းလည်းပါဝင်နိုင်ကြတာမဟုတ်ဘူးအခွင့်ကောင်းကြုံတဲ့အခါ opportunity ဆိုတာเนาะအကြောင်းပေါင်းညီညွတ်လာတဲ့အခါမှာပြည့်စုံတာပဲဖြစ်တယ်ပေါ့တစုံတစ်ခုကြောင့်မလာနိုင်ဘူးဆိုတာတွေလည်းရှိတယ်တစုံတစ်ခုကြောင့်မပါဝင်နိုင်ဘူးဆိုတာတွေလည်းအများကြီးရှိအဲ့တော့ကိုဟာအားလုံးအကြောင်းပေါင်းညီညွတ်သွားလို့ရောက်ရှိပါဝင်ပြီးလှူဒါန်းရတယ်ဆိုတဲ့ဒီကုသိုလ်ဆောင်အလွန်ကြီးမားတယ်ဆိုတာကိုမှတ်သားနာယူချဖို့ဒီယုတ်ဘဆင်းရဲတော်ရဲ့ဘွဲ့တော်ဟာအနန္တစိနာအနန္တစိနာရဲ့အဓိပ္ပာယ်ကအားလဲလို့ဆိုအဆုံးပိုင်းခြားမရှိသောညံတော်ဖြင့်ခိလိတာတို့ကိုအောင်တော်မူတဲ့မြတ်စွာဘုရားအနန္တဆိုတာအဆုံးပိုင်းခြားမရှိသောညံတော်လို့အဓိပ္ပာယ်ရအနန္တေနညာနေနစိနာတိတိစိနောအနန္တစိနောအနန္တညာတော်ဖြင့်တပိပိတညာတော်ကြီးဟာပိုင်းခြားကန့်တ်မရှိတဲ့ညာတော်ကြီးပဲဖြစ်တယ်သိစရာရှိမြန်ကိုအကုန်သိတာဖြစ်သည့်အတွက်ကြောင့်ပိုင်းခြားကန့်တ်ထားတာမရှိသည့်အတွက်ကြောင့်အနန္တညာနာအနန္တညာဖြင့်ကိလေသာတွေကိုအောင်တော်မူအောင်တော်မူတဲ့ဖရာဖြစ်လို့အနန္တစိနာမြတ်စွာဘုရားကိုယ်တိုင်ကတပည့်ဆက်ကြတရားဟောဖို့ရာဒီမိဂရံဗာရဏတိဣတိပတနာတော်ကြွတဲ့အခါမှာလမ်းမှာဥပကဆိုတဲ့ချိန်ဖုံကြီးတစ်ပါးနိဂန္ဓတက္ကရောနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားကိုမေးမြန်းတဲ့အခါမှာမြတ်စွာဘုရားကသူ့ကိုဇိနာလို့ခေါ်ဖို့ပြောတဲ့အခါမှာဇိနာတယ်မှာတမန်ဇိနာမဟုတ်ဘဲနဲ့အနန္တဇိနာဖြစ်နိုင်တယ်မဟုတ်လားလို့ဆိုငါ့ကိုခေါ်မှဇိနာဆိုတာမှန်ကန်တယ်လို့စိနာဆိုတဲ့အကြလုံးကဒီကနေ့ချိန်ဆိုတဲ့သနာဖြစ်လာတာเนาะချိနာအောင်သူဆိုတဲ့အဓိပ္ပာယ်ရအဲ့ဒီလိုမြတ်စွာဘုရားကိုယ်တိုင်ကခွင့်ဟထားတဲ့အမည်နာမဖြင့်အနန္တစိနာဆိုတဲ့ယုံပွားဆင်းနုတော်တင်း300အနန္တစိနာစေရီတော်မြတ်ကြီးဟူတို့တွေပါဝင်လှူဒါန်းရတာဖြင့်ချီးမားသောကုသိုလ်ကောင်းမှုစီဘူးအထောက်ရပေပြီလို့စိတ်ထဲမှာဝမ်းသာကြည်နူးပြီးသာဓုအနုမောဒနာပြုတာကုသိုလ်တရားဖြစ်ပေါ်အောင်ကြိုးစားအထောက်နိုင်ကြပါစေကုန်တည်းသာဓုသာဓုရှိစေချအရှင်ဖေယားဖေယားတပည့်တော်တို့သည်အနန္တစိနာအဆုံးပိုင်းခြားမရှိသောတမိညုတညံတော်ကြီးဖြင့်တိတော်မူ၍ကိလေသာခတ်သိမ်းကိုရှင်ဘေးရန်ခတ်သိမ်းကိုအောင်တော်မူသောအောင်တော်မူသောကြောင့်အနန္တစိနာဝဲမြီတသည်မြတ်ဗုဒ္ဓဤစင်တုတော်ရုပ်ပွားတော်တရင်သုံးတော်မူရာအနန္တစိနာခန္ဓာကုတီထုပစေတီတော်မြတ်ကြီးကိုတိထားပူဇော်၍မြတ်ဗုဒ္ဓဤခုံတော်တို့ကိုရှင်မန့်လျက်အမြတ်တော်ဝါအမြတ်တော်ဝါပူဇော်နိုင်ရန်တည်ထားပါကုန်၏ထိုစီတော်မြတ်ကြီးထာပနာတော်ဖ
ဖြည့်သွင်းပူဇော်ခြင်းအခန္ဓာ၌မျက်နှိုးပွေရာယရဏပစ္စည်းတို့ဖြင့်မြတ်စွာဘုရား၏ဘုံတော်ကျေးဇူးတော်တို့ကိုပူဇော်ပါကုန်၏ငါရတ္တကာလမြတ်ပဋ္ဌံတရားတော်ကြီးကိုရွတ်ဖတ်လျက်ယဗုဒ္ဓအာပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလို့ရသောဘုရားပူဇာမင်္ဂလာကုသိုလ်သည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေသတည်းသာပနာတော်မြတ်ထိသွင်းပူဇော်ရာအခန္ဓာကိုကျင်ပရာ၌တန်ခါတော်အရှင်မြတ်တို့ဤမျက်မှောက်၌တရဏဂုံသုံးပါးနှင့်ငကွာကိုးပါးသီလကိုခံယူဆောက်တည်ကြပါကုန်၏ပရိတရားတော်နှင့်အနုမောဒနာတရားတို့ကိုနိုင်ယူကြပါကုန်၏တန်ခါတော်ရှင်မြတ်တို့အားသင်္ကန်းဆရှိသောတတ္တဝဝုထုအစစတို့ဖြင့်ပူဇော်ကြပါကုန်၏ပဌာနပါဏကပဋ္ဌံတရားတို့ကိုအတ္တမစဲငါရတ္တာမြတ်ဖြည့်ဖြည့်ပူဇော်တော်မူကြသောသံဃာတော်အရှင်မြတ်တို့အားသင်္ကန်းဆရှိသောတတ္တဝဝုထုတို့ဖြင့်ပူဇော်ကြပါကုန်၏ဆွမ်းခဲဘဲဘောဇဉ်ချေချင်းရသာအဖျားပြားတို့ကိုဆက်ကပ်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောဘုရားပူဇာဓမ္မပူဇာသံဃပူဇာရတနတရားပူဇာကုသိုလ်မင်္ဂလာသည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေသာရှင်ဘုရားဤကောင်းမှု၏အဖို့ဘာကကိုရှေးဥစွာအနန္တစီနာစေရီတော်မြတ်ကြီးနှင့်ပဝန်ကျင်ဧရိယာတို့၌ဆောက်ကြနေကြသောသာသနာတော်ကိုကြီးညိုမြတ်လို့ကြသောဘုံမဆုနတ်အာကာသဆုနတ်နတ်အပေါင်းတို့အားအမြအမြဝိင္ခပါကုန်၏လောကပါလနမင်းကြီး၄ပါးတရားမင်းတို့အားအမြအမြဝိင္ခပါကုန်၏မြတ်ဗုဒ္ဓကိုချီညိုကိုးကွယ်ကြသောအရိယဏတ်တို့အားအမြအမြဝိင္ခပါကုန်၏ပဝန်းကျင်ဣရိယာတို့၌ရှိကြကုန်သောပုဂ္ဂိုလ်အပေါင်းတရဝအပေါင်းတို့အားကုသိုလ်အမြဝိင္ခပါကုန်၏မိဘဘိုးဘွားဆရာသမားမှစ၍ကဘာသူကဘာသာလူနတ်ပြမတတဝအများတို့အားကုသိုလ်အမြတ်ဝေင့ပါကုန်၏လုံးစုံများစွာတတဝတို့သည်ကုသိုလ်အမြတ်ကိုစီရ၍ဝမ်းမြောက်မှုမောဝမ်းမြောက်မှုမောသာဓုခေါ်ကြသည်ဖြစ်၍သာဓုခေါ်ကြသည်ကိုယ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းစိတ်ချမ်းသာခြင်းတို့နှင့်ချမ်းသာခြင်းတို့
ပြည့်စုံကြသည်ပြည့်စုံကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းကုသအမြအမြအမြယူတော်မူကြပါကုန်တော်ကုသိုလ်အမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်တော်သာ